ယခုပန္နနဲ့ပထမ5လပတ်အတွင်းဘယ်ဂျီယံနိုင်ငံကမြန်မာဆန်ကိုအများဆုံးတင်သွင်းထားကြောင်းမြန်မာနိုင်ငံစံစပါအတင်းချုပ် MRF ရဲ့အချက်အလက်တွေအရာသိရပါတယ်ဘယ်ဂျီယံအနေနဲ့စံစကွဲတန်ချိန်136,200အထိဝယ်ယူထားပြီးတရုတ်နိုင်ငံကတန်ချိန် 135,200 နဲ့ဒုတိယအများဆုံးဝယ်ယူသူဖြစ်ကာအင်ဒိုနီးရှားနိုင်ငံကတော့တန်ချိန် 145,000 တင်သွင်းတဲ့တတိယအများဆုံးဝယ်လက်နိုင်ငံအဖြစ်ရှိနေပါတယ်မြန်မာနိုင်ငံအနေနဲ့မူဆန်ပစ်ကိုစံတန်ချိန် 26,500 စပိန်နိုင်ငံကိုတန်ချိန် 19,500 ကျော်နဲ့နယ်သာလန်ကိုတန်ချိန် 16,500 ကျော်တင်ပို့ရောင်းချထားပါတယ်။2024ခုနှစ်ဧပြီလမှဩဂုတ်လအတွင်းမြန်မာနိုင်ငံမှစံနဲ့ဇက်ကွဲတွေကိုပြည်ပဝယ်လက်တွေထံတန်ချိန် 93,800 တင်ပို့ခဲ့ပြီးအဲဒီကနေအမေရိကန်ဒေါ်လာ353တန်ရရှိခဲ့ပါတယ်။မြန်မာနိုင်ငံစံစပါအတင်းချုပ်အနေနဲ့2024ဧပြီလမှ2025မတ်လအထိဗန္ဒနှစ်အတွင်းစံစကွဲတန်ချိန် 1.5 တန်တင်ပို့နိုင်ဖို့ရည်မှန်းထားပါတယ်။မြန်မာနိုင်ငံတော်ဗဟိုပံရဲ့ပို့ကုန်ရောင်းငွေကိုထိန်းချုပ်တဲ့ငွေကြေးမူဝါဒကြောင့်စံတင်ပို့မှုကိုထိခိုက်စေပြီးပို့ကုန်လုပ်ငန်းရှင်တွေကိုငွေကြေးအရထိခိုက်စေကြောင်းသိရပါတယ်။ဒါအပြင်အယ်နီညိုရာသီဥတုအခြေအနေကြောင့်လည်းစံတင်ပို့ရောင်းချမှုကိုအဟန့်အတားဖြစ်စေကြောင်း MRF ဥက္ကဋ္ဌကပြောကြားထားကြောင်းပါခင်ဗျာ။